ဝင်မင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်ပြည်ကြီးငါးရခိုင်ရှမ်းပြည်နဲ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာလည်းလာရောက်တောင်းဆိုထားတဲ့သူတွေချစ်တဲ့အတွက်ကိုကျွန်တော်တို့ကြိုင်တဲ့သူတွေအတွက်ကိုကျွန်တော်တည်သွားအောင်ကျွန်တော်ထူးထူးဆန်းဆန်းလေးဖြစ်အောင်ကျွန်တော်ချက်ပြပေးမှာဖြစ်ပါတယ်ကျွန်တော်မချက်ပြပေးခင်မှာဒီမှာဒီထဲမှာကျွန်တော်အသီးရွက်လေးတွေဘယ်ဟာလေးတွေကိုကျွန်တော်ကဘလို့အသွင်ပြထားတယ်ဆိုတာတည်သွားအောင်ကျွန်တော်ချက်ပြပေးမှာဖြစ်ပါတယ်ကျွန်တော်လည်းအတူတူပါဝင်တဲ့အသီးရွက်လေးတွေကိုတစ်ချက်လိုက်ကြည့်ကြည့်ပေးပါကျွန်တော်ကတော့ထူးဆန်းလေးဖြစ်သွားအောင်ကျွန်တော်ပြည်ကြီးငါးကျွန်တော်ရခိုင်ချက်ချင်းချင်းဆက်ဆက်ကိုကျွန်တော်ကတခွားသီးလေးနဲ့ချက်ပြပြီးမှဖြစ်ပါတယ်ဒီညမှာကျွန်တော်တို့တခွားသီးအစာတခြားကျွန်တော်တို့အာလူးလိုဂေါ်ရကားသီးလိုအသုံးပြုခြင်းတဲ့ဒီကလည်းအသုံးပြုလို့ရပါတယ်ဒါကတော့ပါဝင်ပစ္စည်းလေးဖြစ်တဲ့ကျွန်တော်ပီကြီးငါးပေါ့နော်ပီကြီးငါးလေးကိုကျွန်တော်ရေစေးတန့်ဆင်ထားပါတယ်အထက်ကမျက်စိလေးတွေထုတ်ထားဖြစ်ပါတယ်အဲပဇွန်စိတ်လေးကိုထည့်ပြီးတော့ကျွန်တော်ရောပြီးတော့ချက်ပြပြီးမှဖြစ်ပါတယ်အဲဒါကကျွန်တော်တို့မြို့သီးစေတောင်းလောက်ကိုတပြားရိုက်ထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဂျင်းကျွန်တော်တို့ကြက်သွန်ဖြူရေကောင်းစိတ်နဲ့ကျွန်တော်တို့အထက်ကပဇွန်ကြောက်အကောင်တေးသေးလေးတွေပေါ့နော်ဒါကတော့ကျွန်တော်တို့ထောင်းရမယ့်ပစ္စည်းတွေဖြစ်ပါတယ်ကဲဒါကတော့ကျွန်တော်တို့ငပီလေးပေါ့နော်ကျွန်တော်တို့ရခိုင်ချက်ဆိုတော့အဓိကကျွန်တော်တို့ငပီသုံးရတာပေါ့နော်ရခိုင်ချက်ဆိုတော့အဓိကငပီသုံးရတယ်ကျွန်တော်တို့စီကိုကျွန်တော်လုံးဝသုံးလို့အဆင်မဖြစ်ပါဘူးရခိုင်ချက်ဒီမှာကျွန်တော်တို့စီမသုံးပါဘူးငပီသုံးပါတယ်ဒါမဲ့အခုနောက်ပိုင်းကျွန်တော်တို့ရခိုင်နေကတော့ကျွန်တော်တို့အဲစီထည့်ပြီးတော့ချက်သားမျိုးလို့ကျွန်တော်တို့စီနည်းနည်းအသွင်ပြလာကြတာကိုလည်းကျွန်တော်တို့မြင်တွေ့ရပါတယ်ကျွန်တော်ဟင်းချက်တဲ့အခါမှာလည်းကျွန်တော်တို့ရခိုင်စစ်စစ်တွေကတော့ကျွန်တော်တို့တကြားတွေကျွန်တော်တို့ဖြူစီပါညာတွေကျွန်တော်တို့အသုံးပြုပြီးမချက်ကြပါဘူးဒါပေမဲ့အခုကျွန်တော်တို့ရန်ကုန်မြို့မန္တလေးလိုလူကြီးပေါ်မှာရောက်နေတဲ့ရခိုင်တော်တော်များများကတော့ကျွန်တော်တို့စီကိုအသုံးပြုရတဲ့တကြားတွေပါခြူစီကိုအသုံးပြုပြီးချက်လာတာပြေးပါတယ်ဒါကတော့ကျွန်တော်တို့ပါဝင်တဲ့ကျွန်တော်အချုံငံလေးတွေအသုံးပြုမဲ့အချုံငံလေးတွေပေါ့နော်ကျွန်တော်တို့တကြားဟိုညင်ကြုံမှုအသုံးပြုမဲ့ချက်သားမှုအသုံးပြုမဲ့ကျွန်တော်တို့စာအသုံးပြုမဲ့ကျွန်တော်တို့စနင်းမှုအသုံးပြုမဲ့ဒါကတော့ငပြာကြီးပူးလေးပေါ့နော်ပါဝင်တဲ့ပစ္စည်းလေးတွေလည်းတည်သွားပြီကျွန်တော်တည်ထားတဲ့အသီးရွက်လေးတွေလည်းတည်သွားပြီဆိုတော့ကျွန်တော်ချက်တဲ့ပုံစံလေးတစ်ချက်လိုက်ကြည့်ကြည့်ပါရခိုင်ချက်ဆိုတော့ကျွန်တော်တို့စီမထင်းဖင်းနဲ့ကျွန်တော်လုံးချက်ချက်အမှဖြစ်ပါတယ်ကျွန်တော်အစာပလာတွေအသီးရွက်တွေကိုကျွန်တော်တို့လုံးချက်ချက်အမှဖြစ်ပါတယ်တခွားသီးလေးထဲမဲ့ကျွန်တော်တို့ဒါကစောစောထောက်ထားတဲ့ဂျင်းကျက်သွန်ဖြူငရုကောင်းလေးတွေပေါ့နော်ထဲမဲ့ကျွန်တော်ငပိထဲမဲ့ဒါကတော့ကျွန်တော်ပါဝင်ပစ္စည်းဖြစ်တဲ့စောစောကကျွန်တော်ချင်းပြောင်းမိသွားတာပေါ့နော်ပါဝင်ပစ္စည်းဖြစ်တဲ့ကျွန်တော်မက်လင်သီးကြောက်လေးပေါ့နော်မက်လင်သီးကြောက်ကိုကျွန်တော်အသုံးပြုပေးတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့အဲမကြီးသီးတွေကိုလည်းမကြီးသီးစီးသီးတို့ကျွန်တော်တို့တခြားချင်းတဲ့အသီးရွက်တစ်မျိုးကိုအသုံးပြုလို့ရပါတယ်ကျွန်တော်မြို့သီးထဲမှာကျွန်တော်ကတော့ကြက်ပြုတ်ရည်လေးကိုကျွန်တော်ကအသုံးပြုပေးထားပါတယ်အိမ်မှာဆိုတော့ရိုးရိုးရည်နဲ့ကျွန်တော်တို့အသုံးပြုပြီးချက်လို့လည်းရပါတယ်ကျွန်တော်တို့စနုံးမုံလေးထည့်မယ်ကျွန်တော်ဟင်းချုံမုံထည့်မယ်ကျွန်တော်ကြက်သားမုံအသုံးပြုမယ်ကျွန်တော်စားလေးတွေအသုံးပြုမယ်ကျွန်တော်တို့ငပြာကြီးလေးထည့်မယ်ပြီးရင်ကျွန်တော်တို့အုပ်ထားပေးရပါမယ်ကျွန်တော်တို့3မိနစ်ခန့်ပေါ့နော်ကျွန်တော်တို့5မိနစ်လောက်အသီးရွက်တွေကိုအသီးရွက်အစာပလာတွေကိုအဖုတ်အုပ်ပြီးနှက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့အကြက်မြန်နဲ့ပဇွန်စိမ့်နဲ့ပြည်ကြီးငါးကိုထည့်ပါမယ်။ဘာကြောင့်ကျွန်တော်တို့တခါလုံးမချက်လဲဆိုတော့ကျွန်တော်တို့ဒီကောင်ကပင်လယ်စာကကျွန်တော်တို့ပဇွန်စိမ့်နဲ့ပြည်ကြီးငါးကအကြက်မြန်လို့ပါကျွန်တော်တို့ကြာကြာချက်လိုက်ရင်ဒီကောင်ကသေးသွားတဲ့ကျုံတတ်တဲ့သဘောတရားမှချည့်ရတဲ့ကျွန်တော်တို့ဒါနောက်ဆုံးချက်ကဏ္ဍမှာထည့်ရတဲ့သဘောပါ။အိညာမှာကျွန်တော်တို့ချက်သားတို့ဝက်သားတို့နဲ့အသုံးပြုမယ်ဆိုရင်တခါစချက်ကလေးကကျွန်တော်လုံးပြီးချက်ပေးရပါမယ်။ပြည်ကြီးငါးနဲ့ကျွန်တော်တို့ပဇွန်စိမ့်ဖြစ်နေလို့ကျွန်တော်ကနောက်ဆုံးချက်ကဏ္ဍမှာထည့်ချက်တာဖြစ်ပါတယ်ကျွန်တော်မှွေမယ်ဒီငါးနဲ့ပဇွန်စိတ်ထည့်ပြီးသွားပြီဆိုတော့ကျွန်တော်နောက်ထပ်ကျွန်တော်1မိနစ်ခန့်လောက်ပဲအဖုံးလေးအုပ်ပြီးကျွန်တော်နှက်ထားပေးပါမယ်နှက်ပြီးသွားပြီဆိုတော့ဒါကျွန်တော်တို့ချလို့ရပြီပေါ့နော်ဟိုထည့်ထားတဲ့ကျွန်တော်အချုံခံနေလေကျွန်တော်အားလုံးညှိပြီးသွားပြီကျွန်တော်ထည့်ထားအချုံခံနေရအားလုံးပဲကွက်တီပဲဆိုတော့ဒါဆိုကျွန်တော်ချလို့ရပါပြီအဲကျွန်တော်ချခံနေမှာကျွန်တော်ကတော့ဒီမှာအဲကျက်တုံမင်းလေးတွေထည့်လိုက်တာပေါ့နော်ကျွန်တော်ကြိုက်လို့ဂျန်နဲ့ကျွန်တော်တို့နန်းနံပင်လေးတွေကျွန်တော်တို့ချမ်းနံလေးတွေပင်စိလေးကြည့်နေတဲ့လူကလည်းကျွန်တော်ထည့်လို့ရပါတယ်။
ခုလို share ပဲရခိုင်ရှက်လုံးဝစီမပါပြမပါဘူးတတန်းကျွန်တော်ငပီလေးနဲ့ချင်းချင်းဆက်ဆက်လေးပေါ့နော်အချင်းကားလဲကျွန်တော်တို့ဒီကျွန်တော်မက်လင်ဒီကြောက်ကိုကျွန်တော်အသွင်ပြထားတဲ့အတွက်ရိုးရိုးသဘောအချင်းလေးပဲပေါ့နော်စပါဒီလေးနဲ့ထူးထူးဆန်းဆန်းဖြတ်တော့အောင်ကျွန်တော်ချက်ပြထားပေးပါတယ်ကဲအားလုံးပဲစားကြပါဦးဗျ။အဲလုံးဝကျွန်တော်တို့စီတုံးမထားပါဘူး။ငပီလေးနဲ့ကျွန်တော်တို့ချက်ပြပေးတာဖြစ်ပါတယ်။ကျွန်တော်တို့ရခိုင်ချက်စစ်စစ်တွေကတော့ကျွန်တော်တို့စီမတုံးပါဘူး။ကျွန်တော်တို့ငပီနဲ့ပဲချက်ပါတယ်။အခုလိုမျိုးလုံးချက်ပေါ့နော်။စီမတမဲ့လုံးချက်ချက်ပါတယ်။အဲဒါမဲ့အခုနောက်ပိုင်းရခိုင်တွေကတော့ကျွန်တော်တို့ခိမိလာတယ်လို့ပဲကျွန်တော်တို့ပြောရမလား။ဘာလားတော့မသိပါတော့။ကျွန်တော်တို့တချို့ကတော့ကျွန်တော်ငပီတုံးနဲ့ကျွန်တော်တို့တကြားတွေပဲအသွင်ပြလာတာလို့ကျွန်တော်ခိစီတွေပဲအသွင်ပြလာတာလို့ခြိလာပါတယ်။တကယ်စစ်စစ်ကတော့ကျွန်တော်တို့အခုကျွန်တော်ချက်ပြရဲ့ပုံစံလေးပါအားလုံးပဲစားကြပါဦးအားလုံးပဲကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and share လုပ်သွားပေးပါကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe နှိပ်သွားမပေးပါနဲ့လို့ကျွန်တော်အလုံးတောင်းဆိုပါတယ်ကျွန်တော်ရဲ့ဒီကြီးငါပဇွန်စိတ်ရခိုင်ချက်လေးပါစားခြင်းစပွဲပြင်စင်ကွဲ